အားလုံးပဲမင်္ဂလာပါ Bami's Audio Books Elvan Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာမိုးဆိုရေးသားထားတဲ့တီဖိုလေးနဲ့ကိုတွေ့ပရလောကဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီဇာတ်လမ်းလေးမစတင်ခင်မှာတော့ဗီဒီယိုရဲ့အောက်မှာရှိတဲ့ Subscribe ဆိုတဲ့အနီအောင်ဇာတ်လမ်းလေးနဲ့အတူခေါင်းလောင်းလေးကိုလည်းပဲနှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်တီဖိုလေးဆိုတာလူတစ်ယောက်ရဲ့နာမည်ဘလို့နာမည်လဲဆိုတော့နာမည်ပြောင်ပေါ့နော်ထီးဆိုတဲ့လက်ဖက်ရည်ဖိုးတော့အမြဲပြက်လက်နေတဲ့သူမို့သူ့ကိုယုံကလူတွေကတီဖိုလေးလို့ပြောင်နှောက်ပြီးခေါ်ကြတဲ့နာမည်ပါသူကရန်ကုန်ခြေဆိုင်မြေတိုင်းလုပ်ငန်းတစ်ခုမှာအလုပ်လုပ်နေတဲ့ရုံးဝန်ထမ်းတယောက်အဲ့ဒီနေ့ကမိုးရီရွာတာဒီဇင်ဘာ9ရက်အဲလီမားကုန်ပါပြီအခုပြောပြချင်တာကျွန်တော်ကိုတွေ့တရေအချောက်ခံရဘူးတဲ့အကြောင်းလေးပါပဲစကားပြောချင်တာလောသွားတာနဲ့ပါဆိုင်တဲ့ချင်းတွေစုမိသွားတယ်။ကျွန်တော်ကရန်ကုန်ကမြေတိုင်းလုပ်ငန်းလုပ်တဲ့ကုမ္ပဏီတစ်ခုကဝန်ထမ်းတစ်ယောက်ပါ။ဖြစ်ပုံကဒီနေ့ရုံးကခြားတိတ်တွေထဲကနှစ်ယောက်၊နေကရွာတစ်ခုကိုသွားပြီးမြေတိုင်းပေးရမယ်။ဘယ်သူသွားမလဲဟဲ့။ကျွန်တော်တို့ရုံးကတတိစကားကြောင့်ကျွန်တော်တို့အားလုံးထိတ်လန့်သွားပြီးတယုံလုံးအကြတန်တော်မကြားရလောက်အောင်တိတ်ဆိတ်သွားကြတယ်။ဟုတ်တယ်လေ။ဒီလိုသတင်းကျွန်းနီးနေတဲ့ကာလမှာဘယ်သူကနေသွားချင်မှလဲဗျာ။ရုံးခန်းလေးထဲမှာပဲအေးအေးဆေးဆေးအလုပ်လုပ်ချင်တာပေါ့အဲ့ဒီအချိန်မှာပဲဆရာတီဖိုလေးကသွားချင်နေတဲ့ငန်းအတန်ကြားတော့ကျွန်တော်လန့်သွားတယ်တီဖိုလေးဆိုတာတခြားသူမှမဟုတ်ပဲကျွန်တော်ကိုပြောနေတာလေတီဖိုလေးဆိုလို့ဘာနာမည်ကြီးလဲမတွေးနဲ့ကျွန်တော်ကရုံးမှာအမြဲကြီးတက်လွန်းလို့နေခင်လက်ဖက်ရည်တောက်ရင်လဲလက်ဖက်ရည်ဖိုးရှင်းခါနီးအကိုရှင်းလိုက်နော်ညီရှင်းလိုက်နော်နဲ့အမြဲလုံနေကြမှုကက်စင်းနေတယ်တီဖိုလေးတော်မရှိတဲ့ကောင်းဆိုပြီးတယုံလုံးကကျွန်တော်ကိုတီဖိုလေးလို့ခေါ်ကြတာဗျအခုကျွန်တော်ကလိုက်ချင်ပါတယ်ဆိုပြီးပြောလိုက်တဲ့အတန်ရှင်ကတခြားသူမှမဟုတ်ပဲကျွန်တော်ရန်သူတော်ကြီးစတီဗင်ဆိုးကြီးစတီဗင်ဆိုးကြီးဆိုတာသူ့နာမည်အရင်မဟုတ်ဘူးနာမည်အရင်ကဆိုးစံဘူလိုရီအယမ်းမုတ်လို့ကျွန်တော်ကစတီဗင်ထည့်ပေးလိုက်တာရုံးမှသူကကျွန်တော်ကိုခြွန်လိုက်ကျွန်တော်ကသူ့ကိုခြွန်လိုက်နဲ့တယောက်နဲ့တယောက်ပြောင်းတလို့နောက်တလို့နဲ့တကယ်အရောက်ပို့နေကြတဲ့သူတွေဗျတလောကစတီဗင်ဆိုးကြီးရဲ့ကောင်းမလေးကိုကျွန်တော်ဘော်ရာကြီးစတီဗင်ဆိုးကြီးအကြောင်းနည်းနည်းလေးပြောပြလိုက်တာကောင်းမလေးကသူ့ကိုဖြတ်သွားတယ်လေကျွန်တော်မြများဆဆမခြွန်လိုက်ပါဘူးသူ့ကောင်းမလေးကိုဟဲ့နှင့်ဘဲကဟိုနည်းကငါ့ကိုရောက်ဖဆိုပြီးလာခေါ်တယ်တိလာနောက်ပြီးတော့လေသူအခုတလောနားထောင်တာကလည်းဟိုလေယုံပါရင်တို့တိုးဝေစေပါခိုင်းဆိုလားဘာဆိုလားဟဲ့အဲ့ဒီတချင်းကိုဟဲ့တနေကုန်ရပိနဲ့နားထောင်နေတာနေမယုံရင်ငါမှ recording ရှိရယ်ငါတသက်ပြလို့ရတယ်ပြီးတော့ဒီနေ့လည်းဖုန်းပြောနေတာတိုးနဲ့အကြာကြီးပဲကို့ဘဲကိုတေချာတိန်အောင်ဟာဒီကောင်ခြေလန်းတွေပြက်နေတာနေမသိရင်နေတော့သွားပြီနော်ကြံရစ်ဖြစ်အောင်မယ်ကလေးမဟိုကောင်ကပြေးခုံပြစ်ချန်ပီယံနော်ခုံလာတဲ့ခြံတွေဆိုတာနင်းနေနော်လားဆိုပြီးကျွန်တော်မဆိုတလောက်လေးပဲခြုံခဲမိတာရေပါအခုတော့စတီဗင်ဆိုကြီးကျွန်တော်ကိုလက်စားချေပြီလေကျွန်တော်လည်းချက်ချင်းပဲဆရာကျွန်တော်မပြောဘူးနော်ဆိုတော့တထေးကဟစ်ကောင်မင်းကမပြောဘူးဆိုတော့သွားဆိုရင်ရောမင်းကမသွားချင်တဲ့သဘောလားတဲ့တေးပြီလေဘလို့ငင်းရမှာလဲအိမ်ကအဖွာလဲဆုံးပြီးတာ၃နှစ်ကြာပြီတိုင်းကျွန်တော်ပါဆက်ထဲမှာတင်စေးုံတက်တာဖျားတာနာတာအကျိန်20မကတော့ဘူးအနီနာကဥလေးဝန်ခွဲတွေလဲခဏခဏဆုံးခိုင်းနေရတာများနေပြီဒီတခါဘလို့အကြောင်းပြချက်ပေးရတော့မှာလဲဗျာဟုတ်ကျွန်တော်သွားကြပါလေဆရာလူမရှိရင်တော့သွားပေးပါမယ်ဗျာအဟင်ကျွန်တော်ထင်တယ်ကျွန်တော်အတန်ကရှိတ်တန်တစ်ချက်ပါသွားသလားပဲရုံးကလူတွေကလည်းကျွန်တော်ကိုချစ်ကြတယ်ဗျာကျွန်တော်စကားအဆုံးတဟေးဟေးတဝါဝါနဲ့ဩဘာတွေပေးကြတာများစတီဗင်ဆိုးကြီးကတော့အောင်ပွဲရစစ်သူကြီးအပြုံမျိုးနဲ့ငါကွာခီလန်တလျှောက်ကျွန်တော်ဒေါသတတိတိဖြစ်နေတာကိုဘေးနာကအတူတူမြေတိုင်းဖို့တထေးထည့်ပေးလိုက်တဲ့ဂျူနီယာလေးဇင်သူကိုကကိုတီဖို့လေဘာတွေဖြစ်နေတာလဲဗျာတလန်းလုံးငါကွာနဲ့စိတ်ကိုလျှော့ပါဗျာမျက်စွာဖျားကဟိုကောင်တိတ်ဆန်းဒီမှာတင်းနေတာကွာတရားတွေလာဟောမနေနဲ့ကျွန်တော်ဟောက်လိုက်လို့ဇင်သူကိုမျက်နာလေးညိုသွားမှကျွန်တော်လည်းမပြောချင်ပြောချင်နဲ့ဖွင့်ပြောလိုက်ရတယ်။ငါကွာကားခဏရက်တုန်းကအပေါ့သွားဖို့မေ့သွားတာအခုလမ်းကြမှာသွားကျင်နေတာကားသမားကလည်းရက်မပေးလို့တင်းနေတာကွလို့တိုးတိုးလေးကပ်ပြောလိုက်တယ်။အလိုက်တီးတဲ့ဇင်သူကိုကလည်းသူတောက်ပြီးသားရေပလင်းအခွန်လေးကျွန်တော်ကိုထုတ်ပေးတယ်။အဲ့ဒါကိုကလည်းစစောကပြောတာမဟုတ်ဘူးအကိုမျက်နာကြီးနီနေပြီးတင်းနေတယ်ဆိုတော့
ဘာတွေသောတာဖြစ်နေတာလဲပေါ့ရော့ရော့အကူအန်ရီကိုလွဲမထားနဲ့အချိန်ကတကောင်ထင်နေအဝေးပြေးကားပေါ်မှာလူတွေအကုန်အိတ်နေကြတယ်ကျွန်တော်မရေတရေနဲ့ဖြစ်ပါမလားဆိုတဲ့ပုံနဲ့ဇင်သူကိုကိုမျက်ခုံပင့်ပြလိုက်တော့ဇင်သူကိုကဖြစ်ပါတယ်ချချဆိုတဲ့ဟန်နဲ့ခေါင်းငိတ်ပြတယ်ဗျသူ့မျက်နာကယုံကြည်ချက်ပြည့်ပဲကျွန်တော်အားတက်သွားတယ်ဖြစ်ချင်ရဖြစ်ကွာဘယ်သူမှလည်းသိတာမှမဟုတ်ပဲအကုံအိတ်နေတာပဲလေဆိုပြီးကျွန်တော်လည်းရေတန့်ဘူးလေးကိုအောက်ထဲအตาရှို့လိုက်ပြီးဘောင်းပီစလေးဖွင့်ရွှေပြုံကနေရေသွန်ချလိုက်တော့တယ်ထိန်းထားတာကြာပြီဖြစ်လို့ရေသွန်ယုံတယ်မဟုတ်ဘူးတာကျိုးတဲ့ရေလိုရေတွေကဒလဟောကိုအချိန်နဲ့ထိုးဆင်းလာကြတာများဘလို့မှထိန်းမရအစိုးဆုံးကကျွန်တော်ထင်မထားတဲ့အတန်ကြီးတောက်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 ရေတန့်ဘူးလေးကိုအချိန်နဲ့ရေလောင်းထဲတဲ့အတန်ရေတန့်ဘူးကအလွတ်ဆိုတော့အတန်ကပူကျဲတယ်ပြီးတော့အဝေးပြေးကားထဲတိတ်ဆိတ်နေပြီးလူတွေအိတ်မောကျနေတဲ့အချိန်ကြီးအတန်ကတော်တော်ကျဲတယ်ကျွန်တော်လည်းမျက်လုံးတွေတော်တော်ပြူးသွားတယ်ရေကာတာကလည်းကျိုးနေပြီးရမရအတန်တွေကလည်းစတိုက်တိတ်ဆိတ်နေတဲ့အဝေးပြေးကားတကားလုံးအတိုင်းသားကြားနေရတော့အိတ်နေတဲ့သူတွေနိုးနိုးလာပြီးအကြည့်တွေကကျွန်တော်တို့ခုံစီရောက်လာကြပါလေရောတချို့ဆိုဘလောက်ဆိုလဲသူတို့နေရာတွေကတောင်ထကြီးကြတယ်ဗျာကျွန်တော်လဲရှက်တာလွန်ရောရှက်လွန်လို့အာကိုတကြီးမြောက်ပေးလိုက်တဲ့ဆရာကြီးဇင်သူကိုကိုလှမ်းကြည့်လိုက်တော့တကောင်သားကအာကိုရရယ်ဗျအိတ်ချင်ရောင်တောင်ဆောင်ပြနေလိုက်တာဘလောက်တောင်ဒေါ်ရထွက်ဖို့ကောင်းတယ်လေဗျအောက်ကလဲကိစ္စမပြီးသေးလူတွေကလဲတိနေကြတော့ဝိုင်းကြည့်ကျွန်တော်လဲဖြစ်ချင်ရာဖြစ်ငါမမြင်ရရင်ပြီးရောဆိုပြီးရှက်ရှက်နဲ့ပဲအန်ကိုကြိတ်မျက်လုံးကိုအသေးမှိတ်ထားလိုက်ပြီးကောင်းကြီးငုံထားလိုက်တော့တယ်ဖြစ်သည်များအကြောင်းအကောင်းနဲ့လားကွာစင်သူကိုရေဒါငါတို့အမိပုံအရဒီဝါမှာတညတော့အခြေချရမယ်ဟိမြမထုံးစံအတိုင်းဖုံးတော်ကြီးအကြောင်းကိုတွေ့အောင်ရှာပြီးရင်ဖုံးဖုံးကိုလျှောက်ပြီးတညတဲခွင့်တောင်းရမှာပဲကွာဟုတ်တယ်အကိုတီးဖို့လေဟော့ဟိုမှာအချွန်တက်တွေနဲ့တစောင်းကြီးခေါင်မိုးမြင်နေရပြီဖုံးကြီးချောင်းထင်တယ်စင်သူကိုပြောလို့ကျွန်တော်လှမ်းကြည့်လိုက်တော့မှအမငေးငန်းဖျားစုရန်ကုန်သားအဲ့ဒါယွာတင်းချိုင်းကဇရက်ဟာနေဖေဖုံးကြီးချောင်းကယွာတဲ့သွားမှတွေ့မှာဟာအကိုကလည်းဖုံးကြီးချောင်းကျွန်တော်အဖေမဟုတ်ပါဘူးဗျာကျွန်တော်လည်းသူပြောမှသတိရပြီးဩဟုတ်တာပဲကတော့ပါဖုံးဖုံးဆိုပြီးဝစီကံကိုချက်ချင်းတောင်းပန်လိုက်ရသေးတယ်နည်းနည်းလောက်ဆက်သွားတော့ဖုံးကြီးချောင်းကိုရောက်သွားကြတယ်เจ้าก็เจ่တော့เจ่တယ်ยัวก็พุ่งจี้เจ้านี่ปုံစံမျိုးပဲဗျเจ้าก็เจ่တော့ยัวมาพุ่งจี้တွေကိုရင်လေးတွေအများကြီးရှိမယ်လို့တော့ထင်ရတာပဲတကတော်တို့တနေကုန်ခီးနေလာရတာပင်ပန်းရော့ဗောဒီเจ้ามาတော့ဦးစင်းတပါးပဲရှိတယ်ကွက်အရင်ကနှစ်ပါးဗောဦးစင်းနဲ့အတူသတင်းတုံးနဲ့ကိုတော်ကမကြခင်လပိုင်းတွေကပဲဘဝနှစ်ထံပြောင်းတော်မူသွားရှာပြီကျွန်တော်စက်သီးတွေပါအလုံးလိုက်ထသွားပြီးတော့ဗျာအဲ့လေဖျားဒီเจ้าကြီးတစ်ခုလုံးမှာဖုံဖုံတပားတိရှိတယ်။အရင်အတူသတင်းသုံးတဲ့ကိုတော်ကမကြခင်လပိုင်းတုန်းကဟုတ်တယ်လေတကားဘာဖြစ်လို့လဲ။ဖះဘာမှမဖြစ်ပါဘူးဖះ။အေးအေးဒါဆိုလဲနားလိုက်ကြအောင်။ဒီနေရာကကျဲတယ်။တကားတို့လွတ်လွတ်လပ်လပ်နားလို့ရပါတယ်။ဟောဟိုမှာလိုအပ်တဲ့ခါအုံးတွေစောင်းတွေလိုတလောက်သာယူကြကွက်။မိုးရင်းအကုန်ဆိုပြီးမဲ့မိုးကပြောမရဘူး။နွေနွေထွေးထွေးနေကြနော်။တင်မဖျာကျွန်တော်ကအိတ်ဖို့ခေါင်းအုံးလေးတစ်ခုအိယာခင်းဆောင်လေးတစ်ခုခြုံဆောင်လေးတစ်ခုဆွဲယူတော့ရှိသေးဇော်သူကိုကလည်းကျွန်တော်လိုလိုက်ယူရင်ခေါင်းအုံးအစ်စ်ဆောင်အစ်စ်တွေကိုမြင်ပြီးအာရဝန်းတာနဲ့ဖုန်းကြီးကိုထပြောတယ်ဟာဒီဝါကတော်တော်ချမ်းသာကြတာပဲတဒါလေးကောင်းတယ်ဧည့်သည်တွေလာရင်ကောင်းတာလေးတွေသုံးနိုင်အောင်အကောင်းလေးတွေရွေးလူထားကြတာများလေးစားစရာပါပဲဖုန်းဖုန်းရာဖုံဖုံကမျက်လုံးလေးပြူးပြရင်အေးချမ်းချမ်းနဲ့ပြန်ပြောလိုက်တာမဟုတ်ပါဘူးတကားတို့ဓာရီကမตาပစ္စည်းတွေပါမตาရှင်တွေကเจ้ามาลาลูตွားကြတာပါတဲ့ဖုံကြီးပြောမှကျွန်တော်လဲအိမ်မယ်လုံနေရာကနေလန့်သွားပြီးဆက်ကနေကောက်ထလိုက်ရင်ယူထားတဲ့ပစ္စည်းတွေအကုန်ပြန်ထားလိုက်ပြီးခဏလောက်နေတော့ဖျားခန်းသွားဖျားရှစ်ခုဖုံဖုံကိုဦးတိုက်ပြီးကိုနေရာလေးကိုပြန်လာလွယ်အိတ်လေးခေါအောင်ပြီးအိတ်ဖို့ပြန်လိုက်တော့တယ်ပြီးမှာတော့မตาကောင်းမตาဆောင်တွေနဲ့အသေးအချာလေးကွေးနေတဲ့အကြောက်လက်မရှိသူကြီးကိုကျွန်တော်ကြည့်ပြီးတက်ပြင်းချလိုက်မိတယ်။ရွာဆိုတော့မိကမရ
ပဝင်းကျင်ကလည်းတဖြည်းဖြည်းမှောင်လာပြီးမိုးတန်လီကလည်းတစ်ဖြောင်းနှစ်ဖြောင်းကြားနေရပြီးမို့ကျွန်တော်လည်းကြောက်စိတ်တွေကိုစူးစားတိုက်ခိုက်ရင်တရဏဂုံနဲ့တန်ပုတ်တွေဂါထာတွေကိုအခါခါယူရင်အိပ်ပျော်သွားခဲ့တယ်။အိမ်မက်တွေကတော့တိတ်မကောင်းလှဘူးချမ်းလေးချမ်းနဲ့ရေခဲတိုက်ထဲရောက်နေသလိုပဲမိုးတန်လီတန်းတွေနဲ့ဆူညံနေတယ်။လူကအိပ်ပျော်နေသလိုပဲအာယုံထဲမှာလည်းအိပ်နေတဲ့ကျွန်တော်ကိုတယောက်ယောက်ကစိုက်ကြည့်နေသလိုခံစားမိတယ်။ခြေထောက်လာဆွဲမှကြောက်လို့ခြေထောက်လေးကွေးအိတ်ထားပြီးသားဆိုတော့စိတ်ချပါရယ်။နင်းနေကနေတစ်သားနယံကြားတွေကတိုးလာတဲ့လေနုနုလေးတွေမိုးရေပါတဲ့လေအေးတွေကြောင့်ကျွန်တော်အိတ်နေလျက်အေးတံကိုကွေးပြီးအန်တုဘလို့ပဲအန်တုအန်တုလုံးဝမရတော့တဲ့အစုံဘီနာကတငယ်ချင်းစင်သူကိုနားကတ်လိုက်ပြီးနှွေးအောင်ကြိုးစားမယ်စဉ်းစားပြီးအိတ်တဝက်နိုးတဝက်နဲ့သူ့ခြုံထားတဲ့ဆောင်လေးကိုကြိုးစားပြီးလှမ်းဆွဲလိုက်မိတယ်ဟင်ဆောင်ကြီးကအေးဆက်နေတာပဲကျွန်တော်တော်တော်လေးအထိတ်တလန့်ဖြစ်သွားရင်လက်နိုးသွားတယ်နိုးသွားပြီမဲ့ကြောဘက်ကစင်သူကိုဘက်မလဲ့ရဲသေးဘူးဒါငါစာရီထဲမှာဖတ်ဘူးတဲ့ဖုန်ကြီးเจ้าကဖုန်ကြီးတစေတပတ်ကြီးများလာဆိုပြီးလူကချမ်းနေရကဇောချွေးတွေပြန်လာပြီးတေချင်းစော်ပါနှံ့လာတာကျွန်တော်ချင်းတာလုံးဝမမှားဘူးဖုန်ကြီးတပတ်ကြီးကကျွန်တော်တငယ်ချင်းစင်သူကိုကိုစားပြီးကျွန်တော်ကိုသူ့ရှာကြီးတဲ့ထဲ့လိုက်ဖို့ပြင်နေတာဟုတ်တယ်ကျွန်တော်ကင်မိလိုက်တာကျွန်တော်အတိဆုံးလုံးဝအေးဆက်ဆိုးဆွတ်နေတဲ့တပတ်ကြီးရဲ့ရှာကြီးလူကတရေကြောက်တတ်တဲ့အခံကရှိအခုလေနဖူးတွေဒူးတွေဆိုတော့ဖះစာလဲတရဏဂုံတော့ဘဲကစမန်းစဉ်းစားမရတော့ဘူးကြောက်တာပဲတီလို့တယ်ဘလို့မှလှုပ်လဲမရဲဘူးကျွန်တော်လှုပ်ရင်တပတ်ကြီးကစားမှာလीအဲ့ဒီအချိန်မှာပဲကျွန်တော်မလှုပ်ပါပဲကျွန်တော်ကြောကိုတပတ်ကြီးရဲ့ရှာကလာထိပါလीရောကျွန်တော်တီးလိုက်ပြီးသူကျွန်တော်ကိုစားတော့မယ်ဘဲရမလဲကောက်ထိုင်လိုက်ပြီးနောက်ဆုံးခွန်အားနဲ့အနောက်ကဖုံးကြီးတစေတပတ်ကြီးကိုစောင့်ကန်လိုက်ပြီးအတန်ပါဝါအကုံတုံးငေးတန်ပါအောင်ကိုအော်ပလိုက်တာအာကဲကြပါဦးတပတ်ကြီးကျွန်တော်ကိုစားတော့မယ်အာကဲကြပါကဲကြပါအမောင်ထဲမှာလွင့်သွားတဲ့အရာတစ်ခုစီကအတန်ထွက်လာတာကိုကျွန်တော်မိုးတန်လေးတန်တွေထဲကကြားလိုက်ရတယ်အတန်ရှင်ကအောင်မြလေးသေးပါပြီဗျအမေရေးဟဲလူကိုထီးဖို့လေဘာဖြစ်တာလဲဗျာကျွန်တော်ကိုဘာလို့စောင့်ကန်တာလဲဗျနာလိုက်တာအော်လိုက်တာလဲပြဲနေတာပဲညကြီးတကောင်လှမ်းလိုက်တာစင်သူကိုအတန်ကြားတော့ကျွန်တော်အားတက်သွားရင်ဟဲ့ကောင်မင်းမတည်သေးဘူးနော်ငါဝမ်းတာလိုက်တာကွာဆိုပြီးအမောင်ထဲမှာသူ့ကိုပြေးဖက်လိုက်ပြီးတော့သူကတကူလုံးကအေးဆက်နေတာပဲမင်းဟဲ့ကောင်ငါ့ကိုမကြောက်ဘူးများထင်နေလားမင်းတည်ပြီးသားပဲကိုစင်မင်းကတေးပြီးသားပဲငါတောင်းမှန်ပါရဲကွာငါအရန်ကြောက်နေပြီငါကိုမချောက်ပါနဲ့ကွာမင်းအတွက်အမြတန်လုပ်ပေးပါမယ်ပြောတော့စင်သူကိုကကျွန်တော်စီကိုတဖြည်းဖြည်းလျှောက်လာပြီးဟာဒီလူအိမ်မက်ရောက်နေတာလဲတေးချကြည့်အောင်ကျွန်တော်မတေးဘူးဗျပြောပြောဆူဆူနဲ့သူ့မျက်နာကိုသူအောက်ကနေတက်မီပင့်ပြီးထိုးပြပါလေရောအဲ့ဒီအခါမှပူဆိုးသွားတာကျွန်တော်လဲပြောမရကြောက်ကန်ကန်ပြီးပြန်ချပြီကွာလို့တွေးလိုက်ရင်အနီးနားကကျွန်တော်စမ်းမိတဲ့တစ်သားကောင်းလေးနဲ့တကောင်သားကောင်းကိုရိုက်ချပလိုက်တယ်အဲ့ဒီအခါမှာဒီကောင်လဲကြပြီးငြိမ်သွားပါလေရောကျွန်တော်လဲပြေးမိပြေးရရွာတွေကအိမ်တအိမ်ထဲဝင်ပြေးပြီးအကျိုးအကြောင်းပြောတော့အိမ်ရှင်တွေလဲကြောက်သွားပြီးတညလုံးကျွန်တော်ကိုခေါ်ထားပေးကြတယ်လေရောင်ကြီးတစ်နဲ့စတဲ့တောမနဲ့ခင်လေးတခုညကကျွန်တော်ဘလို့အိပ်ပျော်သွားမှမသိလိုက်ဘူးအချိန်ကနေ့လယ်တောင်ရောက်နေပြီလူတချို့ကျွန်တော်ကိုလာနိုးကြလို့ကျွန်တော်နိုးလာပြီးပထမဆုံးတတိယလိုက်တာတငယ်ချင်းစင်သူကိုတတိယရချင်းဖုန်ကြီးเจ้าကိုပြေးသွားလိုက်တယ်။ចောင်းထဲကကျွန်တော်တို့အိတ်တဲ့နားမှာစင်သူကိုနဲ့ဖုန်ကြီးနဲ့ရွာကလူလေး၅ယောက်ထိုင်နေတာတွေ့လိုက်တယ်။စင်သူကိုကကျွန်တော်ကိုမြင်တော့မျက်ဆောင်ကြီးထိုးကြည့်နေတယ်။ခေါင်းမှာလည်းပတ်တီးတွေနဲ့ကျွန်တော်လည်းညကအရှိန်ကြံသေးတော့သူမျက်ဆောင်ထိုးမှတစ်ချက်တွန့်သွားမိသေးတယ်။သူကတည်ပြီးသားမို့လား။ဘာလို့ပတ်တီးတွေနဲ့ဖြစ်နေတာလဲမနဲ့မှလည်းတရေကလူတွေနဲ့နေနိုင်တာလားကျွန်တော်အသွေးတွေကိုဇင်သူကိုပြောလိုက်တဲ့စကားကရက်လိုက်စေတယ်ဟဲ့လူတီးဖို့လေခမ ्या ကျုပ်ခေါင်းကိုညကဘာလို့ရိုက်ခွဲသွားတာလဲဟမ်ဒီကောင်လူစကားပြောတယ်ကျွန်တော်ကြောင်ပြီးရုတ်တရက်မေးလိုက်မိတာကိုဇင်သူကဒေါရထွက်သွားပြီးဟာလူဘောဟာလူစကားမပြောလို့ဘာပြောရမှာလဲခမ ्या တော့တိတ်ကျိနေတာမဟုတ်ဘူးဘာမင်းကမသိဘူးလား
ညကမင်းငါ့ကိုတရေချောက်တာလေမင်းကိုဖုန်းကြီးတွေတစေတွေတပတ်ကြီးကစားလိုက်လို့မင်းတေသွားပြီလေညကငါတော့ဖုန်းကြီးတစေတပတ်ကြီးရှာနဲ့လိုက်တာခံရတော့မလို့ကျွန်တော်စကားတွေကိုလူတွေအားလုံးမျက်လုံးပြူးကြောင်ကြောင်လေးတွေနဲ့နားထောင်နေကြတော့ဖုန်းကြီးကလည်းဖုန်းကြီးတစေဆိုတဲ့အတန်ကြားတော့သူ့ကိုပြောတယ်ထင်ပြီးချောင်းဟန့်ပြတည်တယ်ဗျကျွန်တော်လည်းအဲ့ဒီကြားမှာစကားမားပါသွားမှန်းသိပြီးလက်အုပ်လေးချီဖုံဖုံကိုဆူလိုတာမဟုတ်တဲ့အကြောင်းညကကြုံရတာတွေအကြောင်းပြောပြလိုက်တယ်။ကျွန်တော်ပြောနေတာတွေကိုတေချာနားထောင်နေရင်ဇင်သူကိုက"အိုးခမည်းကအဲ့လိုထင်သွားတာကိုဒီမဲ့တက်တိခဲကြီးညကခမည်းဆမ်းမိတာတပတ်ကြီးရှာမဟုတ်ဘူး။ကြုတ်ချုံထားတဲ့မตาဆောင်ကြီးဗျ။ခေါင်းမိုးကမိုးမလုံတော့မိုးယိုပြီးခမည်းနဲ့ကြုတ်နေကြားကစောင်းနေရမှာကြနေတာ။အဲ့ဒါကိုခမည်းကဆမ်းမိပြီးကျုပ်ပြေးကြီးမှဒီညီအကိုတွေပဲရှိတာကိုအဟီးလို့ရေဖြစ်ဖြစ်နဲ့မျက်နှာချိုသွေးတော့ဇင်သူကိုတိတ်ကျင်တဲ့ပုံမရသေးဘူးမူနေသေးတယ်နောက်နိုင်ဝက်လောက်သူ့ကိုချော့လိုက်ရသေးတယ်ကိုစင်ကြီးငါ့အမအတွက်ဒီနေ့မင်းတိုင်းရမယ့်နေရာတွေအကုန်ငါပဲတိုင်းလိုက်တော့မယ်ကွာမင်းကနနာနေနေနေပါဟဲ့လူမျက်နှာချိုမသွေးနဲ့ပြန်ရောက်ရင်ဆရာနဲ့တိုင်ပါနောက်ခမားနဲ့ဘဲမှမလိုက်တော့ဘူးအေးပါညီယာတိုင်ပါတိုင်ပါဟီဟီငါကမင်းကောင်းဘလောက်မှလဲစမ်းမယ်ဆိုပြီးနည်းနည်းရိုက်ကြည့်တာပါတွေးဘူးကြည့်နော်ချစ်ကြီးလေးအဟီးအညာမို့ထင်နေရာတီဥတုကတော်တော်လေးပူတယ်ဗျတော်သေးတယ်လွယ်အိတ်ထဲရိတ်ခါအလုံးလောက်ပါလို့ကျွန်တော်လဲနေပူကြီးတဲ့လှူရှာရတာများလာလို့လွယ်အိတ်ဘေးမှာအတင့်ထဲ့လာတဲ့ဓာတ်စားရည်လေးတငုံလောက်တောက်ဖြစ်ခဲ့တယ်တဆာကပုံမှန်ထက်ငန်းနေတယ်လို့ပဲကျွန်တော်ကိုကြည့်ပြီးဇင်သူကိုကအံ့ဩနေရင်းကနေတခွီးခွီးရဲပါလိရောကျွန်တော်လဲသူ့ကိုလှမ်းပေးလိုက်တယ်ညီလေးဘာတွေသဘောကျနေတာရောကွာကိုတီဖို့လေးဟာကိုတီဖို့လေးတောက်လိုက်တာတဆာတွေမဟုတ်ဘူးအလားတုန်းကကိုတီဖို့လေးကားပေါ်မှာပောက်ထားတဲ့ရှူရှူပလင်းကြီးဟာအဲ့ဒါကြီးအပြင်ရောက်မှပြင့်မဲဆိုပြီးမေးထက်လာတာမို့လားတဆာပလင်းကကိုတီဖို့ရဲ့လွယ်အိတ်ဟိုဘက်ချမ်းကဟာမို့လားဟာဟာကျွန်တော်လဲမှားမိတဲ့အဖြစ်ကြောင့်ဗစက်ထဲလက်ထိုးထိုးပြီးကိုအန်ချလိုက်မိတယ်ဝော့ဝော့ဝော့ထွီးအဲ့ဒီနေ့ကကျွန်တော်တနေကုန်ထမင်းမစားနိုင်လောက်တဲ့အထီလို့ပြောရင်ပုံမှန်ပါလိမ့်မယ်ဗျာပရိသတ်များအခုနားဆင်ကြရတာကတော့စာရေးဆရာမိုးဆိုရေးသားထားတဲ့ထီးပိုးလေးနဲ့ကိုရီပရလောကဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။နောက်နေ့တွေမှာလည်းပဲပရိသတ်များကြိုက်နှစ်သက်စိတ်ဝင်စားသည်မဲ့အကြောင်းအရာများကိုဒီ channel လေးကနေတင်ဆက်ပေးတော့မှာဖြစ်တဲ့အတွက် channel လေးကို subscribe နဲ့ခေါင်းလောင်းလေးကိုလည်းပဲဖြန့်ပြီးတော့အားပေးကြပါဦးနော်။ကျေးဇူးအများကြီးတင်ပါတယ်ရှင်။